အမေရိကန်ရဲ့အကျိုးစီးပွားနဲ့မြန်မာပြည်ကကြားဖြန့်ကုန်များ၏နှီးကုန်မြန်မာနယ်စပ်ကကြားဖြန့်အစောအဦးများကွန်ပျူတာရှေ့တွင်အလုပ်လုပ်နေသူများနဲ့ဒေါ်လာပုံများ၏အရေးအယောင်ပြကွက်များကမ္ဘာမီသည့်နေရာမှာမဆိုအမေရိကန်ရဲ့အကျိုးစီးပွားကိုထိပါလာပြီဆိုရင်အမေရိကန်အစိုးရဟာလက်ပိုက်ကြည့်နေလေမရှိပါဘူးအခုတစ်ခါမှာတော့မြန်မာနိုင်ငံအတွင်းကကြားဖြန့်လိုလူသိများတဲ့အွန်လိုင်းငွေလိမ်ကုန်တွေနဲ့အဲ့ဒီကုန်တွေကိုကြောထောက်နောက်ခံပေးထားတဲ့ main online ဦးဆောင်တဲ့စစ်ကောင်စီအဖွဲ့ဟာအမေရိကန်ရဲ့ပြစ်မှတ်အောက်ကိုရောက်ရှိလာနေပါတယ်။ဒီနေ့ကိုအမေရိကန်ဒေါ်လာသန်းပေါင်းများစွာစီးဆင်းနေတဲ့ဒီမောင်ခိုစီဝါရေးဟာအမေရိကန်ရဲ့အမျိုးသားလုံခြုံရေးကိုဘလို့ချင်းချောက်နေတယ်လဲဆိုတာဒီနေ့တင်ဆက်ပေးသွားမှာပါ။အမေရိကန်ရဲ့အင်အားဟာစစ်တပ်တင်မဟုတ်ပါဘူး။ကမ္ဘာစီးပွားရေးကိုထိန်းချုပ်ထားတဲ့ဒေါ်လာစနစ်လက်ဖြစ်ပါတယ်။ကြားဖြန့်ကုန်တွေဟာအမေရိကန်နိုင်ငံသားတွေစီကနေနီးမျိုးစုံနဲ့ငွေလိမ်နေကြသလိုရရှိလာတဲ့တရားမှုဝင်ငွေတွေကိုလည်းဒေါ်လာစနစ်အဲကိုနီးမျိုးစုံနဲ့ပြန်သွင်းပြီးငွေကြေးခွာချနေကြပါတယ်။တရားမှုဝင်ငွေကြေးစီးဆင်းမှုတွေဟာအမေရိကန်ဘဏ္ဍာရေးစနစ်ကိုအလွဲသုံးစားလုပ်တာဖြစ်လို့ဝါရှင်တန်အစိုးရအတက်တော့ဒါဟာသီးခံနိုင်စရာမရှိတဲ့ကိစ္စပါ။အထူးသဖြင့်မြန်မာစစ်ကောင်စီဟာနိုင်ငံတကာပိတ်ဆို့မှုတွေကြားကနေဒီလိုတရားမှုဝင်လုပ်ငန်းတွေကတဆင့်ဒေါ်လာရရှိဖို့ကြိုးစားနေတာကိုအမေရိကန်ကတေချာပေါက်စောင့်ကြည့်နေပါတယ်။မင်းအွန်လိုင်းဥစုနဲ့ကြားဖြန့်ဆက်နွယ်မှု BGF နဲ့လက်နက်ကင်တပ်ဖွဲ့အချို့ရဲ့လှုပ်ရှားမှုများမြန်မာပြည်အခြေစားကြားဖြန့်လုပ်ငန်းတွေဟာစစ်ကောင်စီရဲ့လက်အောက်ခံနယ်ကြားဆောင်တပ် BGF တွေနဲ့တိုက်ရိုက်ပတ်သက်နေတယ်ဆိုတာခိုင်မာတဲ့အထောက်အထားတွေထွက်ပေါ်နေပါတယ်။ဒီလုပ်ငန်းတွေကနေရရှိတဲ့အကျိုးအမြတ်တန်ပေါင်းများစွာဟာစစ်ကောင်စီအတွက်လက်နက်ဝယ်ယူဖို့နဲ့အုပ်ချုပ်ရေးရန်ထနာလဲပတ်ဖို့အဓိကဝင်ငွေလမ်းကြောင်းဖြစ်လာပါတယ်။အမေရိကန်အနေနဲ့စစ်ကောင်စီကိုအားနည်းသွားခြင်းတဲ့ဆိုရင်သူတို့ရဲ့ဝင်ငွေရလမ်းဖြစ်တဲ့ကြားဖြန့်လုပ်ငန်းတွေကိုအမြင့်ပြတ်ချေမြုံဖို့လိုအပ်ပါတယ်။ဒါကြောင့်မြန်မာပြည်ကကြားဖြန့်ပြဿနာဟာအိမ်နီးချင်းတရုတ်နိုင်ငံတည်းမကပဲအမေရိကန်ရဲ့မဟာဗျူဟာမြောက်ဖိအားပေးမှုအောက်ကိုရောက်ရှိလာတာဖြစ်ပါတယ်။အမေရိကန်ဟာစစ်ရေးအဖြစ်တိုက်ရိုက်ဝင်ရောက်တာမျိုးထက်ထိရောက်တဲ့နီလန်းတွေကိုအသုံးပြုလိရှိပါတယ်။ Details ငွေကြေးဖြတ်ချင်းကြားဖြန့်လုပ်ငန်းနဲ့ဆက်နွယ်တဲ့ဘဏ်အကောင့်တွေနဲ့လုပ်ငန်းစုတွေကိုအမည်ပြည့်စည်ရင်တင်တာနီးပညာအတချေရချင်းစိုက်ဘာလုံခြုံရေးအေဂျင်စီတွေကတဆင့်ငွေလင်ကုန်တွေရဲ့ကွန်ရက်ကိုဖျက်ဆီးတာဒေသတွင်းမဟာမိတ်တွေနဲ့ပူးပေါင်းခြင်းထိုင်းနဲ့အာဆီယံနိုင်ငံအချို့ကိုဖိအားပေးပြီးနယ်စပ်ကတရားမဝင်လုပ်ငန်းတွေကိုပိတ်ဆို့ခိုင်းတာတွေလှုပ်ဆောင်မှာဖြစ်ပါတယ်။အနှစ်ချုပ်ပြောရမယ်ဆိုရင်တော့မြန်မာပြည်ကကြားဖလန့်ကုန်တွေဟာသူတို့ရဲ့ရာဇဝတ်မှုတွေအတွက်မင်းအောင်လှိုင်ဦးစုကနေအကအကွေရနိုင်ပေမဲ့ကမ္ဘာအင်အားကြီးအမေရိကန်ရဲ့အကျိုးစီးပွားကိုတွားထိတဲ့အခါမှာတော့ဒီအကအကွေဟာလုံလောက်မှာမဟုတ်ပါဘူး။အမေရိကန်ဟာသူ့ရဲ့ဒေါ်လာစနစ်နဲ့နိုင်ငံသားတွေကိုကာကွယ်ဖို့ဒီအဖွဲ့တွေကိုဒီတိုင်းလက်ပိုက်ကြည့်နေမှာမဟုတ်တော့ကြောင်းမြန်မာပြည်ကကြားဖြန့်လုပ်ငန်းတွေရဲ့နှီးကုန်းဟာမဝေးတော့တဲ့အနာဂတ်မှာဖြစ်လာနိုင်ပါကြောင်းသုံးသပ်တင်ပြလိုက်ရပါတယ်။